မော်ရီယိုမျိုးလေးရဲ့တာတဲ့နေတဲ့နေ့မှာခိုအေရှိယာလမ်းလျှောက်နေနေမျိုးထဲမှာပေါ်နေတဲ့လူသမားအကြောင်းကိုစဉ်းစားနေပါတယ်မျိုးထဲမှာလူသက်မှုတွေကိုတိတ်ဆိတ်ကျူးလွန်နေတဲ့လူသမားကိုခိုရှိတို့ကလည်းရှာလို့မရပဲဖြစ်နေပါတယ်ဝင်းဆက်လူသမားရှိနေအောင်မသိရဲ့မော်ရီယိုမျိုးတွေလူတန်းစားတွေကလည်းစာဝတ်နေရေးကိစ္စတွေနဲ့ပဲနေရက်တွေကိုကုံဆုံးနေကြပါတယ်ချိန်ထဲမှာပဲဂျိုစကီရဲ့ဘန်ကောင်ထဲမှာ285ရန်ပဲကြံတော့တာဖြစ်ပြီးတော့ပတ်စံရင်တွေကိုကြီးလိုက်တဲ့အချိန်မှာလည်းအကျွေးစိပဲထွက်လာမလို့မွဲပါပြီလို့ဘန်ထဲမှာအော်နေပါတယ်တကယ်တော့ဒါတွေအားလုံးကကလေး3ဆောင်တွေအများကြီးကိုဝယ်ခဲ့တဲ့ဂျိုးသက်ကြီးကနေစတာဖြစ်ပြီးတော့ဂျိုးသက်ကြီးရှိကနေပတ်စံပြန်ရခဲ့ပြီဂျိုစကီကနည်းနည်းပဲသုံးမယ်ဆိုပြီးတော့ဘာတွေသုံးရမသိပဲကုန်သွားတာဖြစ်ပါတယ်အဲ့ချိန်မှာ ADN စာအုပ်ကနေအတန်ကြားလိုက်ရအောင်မလို့ဂျိုစကီကကြီးလိုက်တဲ့အချိန်မှာအကျွေးစိလေးကိုကင်လိုက်တဲ့ stand သေးလေးကိုတွေးလိုက်ပြီးတော့ stand လေးကဂျိုစကီကို queue မဆိုင်မနဲ့ဘန်ပြေကိုပြေးထွက်သွားအောင်မလို့ဂျိုစကီကလည်း stand လေးနောက်ကိုလိုက်လိုက်တဲ့အချိန်မှာနောက်တဲ့ stand သေးတကောင်တွေးလိုက်ရပါတယ်အဲ့ချိန်မှာအိုကူယာစုကတက်ပြစ်မယ်လို့អော်ပြီးတော့ပြေးလာနေပါတယ်အိုကူယာစုအိုးဂျိုစကီမင်းဘယ်လာလဲဟိုမှာ enemy stand ငါးကောင်တက်ပြစ်မယ်ဘန်နေလာသူကမင်းဘလို့တိုက်ခိုက်တာမတိုက်ခိုက်ပါဘူးထင်းချင်းဝဲတောက်နေတော့ဒီကောင်အေးဆက်အောက်ကနေထွက်လာတာဟဲ့အဲ့ဒါဆိုတက်ပြစ်မယ်ဆိုတာဘာကြီးလဲဒီကောင်ရုပ်တရက်တွေးလိုက်ရတော့လက်မီထင်းချင်းမောက်သွားလေငါထင်းချင်းဘူးပြန်ပေးအဲ့ချိန်မှာ stand လေးတွေကတဖြည်းဖြည်းနဲ့များလာပြီးတော့အုပ်စုလိုက်ကြီးဖြစ်လာနေပါဒါဘာလေးလဲကွာဂျိုစကီအိုကူယာစုကြည့်ရတာမင်းကိုကြီးခဲရှိုးရဲ့ stand လို့ပဲဒါပေမဲ့ဒီကောင်တွေကငါတို့လုံးဝ queue မဆိုင်တာတမျိုးတစ်ပုံကြောက်ဖို့ကောင်းနေဟာဂျိုစကီနဲ့အိုကူယာစုတို့က stand လေးနောက်ကိုလိုက်လာပြီးတော့တောတစ်ခုတည်းကိုရောက်လာတဲ့အချိန်မှာ stand လေးတွေကသူတို့ယူလာတဲ့အကျွေးစေးတွေကိုမိုးပေါ်ပြစ်လိုက်ပြီးတော့အကျွေးစေးတွေပုံလာကြီးဖြစ်လာမလို့ဂျိုစကီတို့ကအံ့ဩကြပါပြီအဲ့ချိန်မှာအကြောင်းသားလေးတယောက်ကပေါ်လာပြီးတော့ harvester ရှိနေငွေကြီးအတွက်ပူစရာမလိုတော့လို့ပြောနေပါတယ်ဒီကောင်က stand ဥစားလားဘလူကြီးလေ stand နဲ့စကားပြောနေဂျိုစကီတို့တိုးနဲ့ပြောနေတဲ့အချိန်မှာအကြောင်းသားလေးကဂျိုစကီတို့နောက်ရောက်လာပြီးတော့မျက်နှာသေးကြီးနဲ့ကြီးနေပြီးတော့မှရီပိုက်လိုက်တာမလို့ဂျိုစကီတို့ကအံ့ဩသွားပါတယ်ဂျိုစကီတို့က harvest ကိုမြင်ရတာလို့အကြောင်းသားလေးကမေးနေတဲ့အချိန်မှာဂျိုစကီတို့ကအကျွေးစေးအပုံလိုက်ကြီးကိုကြည့်ပြီးတော့အံ့ဩနေအောင်ပါ harvest ကိုမြင်နိုင်တာလားမြင်ရတယ်အဲ့ဒါတွေကို stand လို့ခေါ်ဟာဟုတ်လားငါနာမည်ကဟီကာချီကာတာဂျိုစကီပါဒါကငါတကယ်ချင်းနေကြီးမူတာအခုရစုဂျိုစကီတို့ကသူတို့မိတ်ဆက်လိုက်ပြီးတော့ကျောင်းသားလေးကဘွားမှာတကယ်ချင်းဆိုတာတခါမှမရှိဘူးမလို့ဝမ်းနေတာနေပါတယ်ကျောင်းသားလေးရဲ့နာမည်ကရန်ခုရှီခဲချီကိုဖြစ်ပြီးတော့ရှီခဲချီလို့တူကောက်ခေါ်နိုင်ပါတယ်ရှီခဲချီကအကျွေးစီးတွေကရတာမျိုးရှိတာလို့ရှာနေရက်ကြည့်နေတဲ့အချိန်မှာမေဆူရာခံခဲ့ရပါတယ်အဲ့ဒါမင်းမေပုံလားမင်းမေကလမ်းသားပဲရှီခဲချီအကျွေးတရားအောင်ဆိုရင်ပြန်ပေးစရာမလိုဘူးလို့ရဲရရှိရပြောရမလို့ကောက်လာဖြစ်ပြီးတော့သူကလူဆိုးသခိုးချုပ်ဖို့မဟုတ်ဘူးလို့ရှီခဲချီကပြောနေပါတယ်ဆိုရင်လို့မထင်ပါဘူးကွာကျွေးစီးတွေကငွေကြီးစနစ်ထဲကိုပြန်ဟုတ်သွားဆိုတော့မင်းလောက်တာကောင်းပါတယ်ရှီခဲချီကဘသူချီကျူးအောင်မခံဘူးမလို့ရမ်းပြောနေပါတယ်ဒီလိုနည်းနဲ့ပတ်ဆက်ရှာလို့ရမလို့ဘသူမှစဉ်းစားရမှာမဟုတ်ဘူးဟုတ်ပါရှီခဲချီမင်းတော်ညံကောင်းတာပဲရှီခဲချီကဇက်တိုက်ရှီကျူးခံနေရမလို့အရမ်းပြောနေပြီးတော့သူ့မှာကျွေးစီးစုစုပေါင်း3,000ရှိရလို့ပြောလိုက်တဲ့အချိန်မှာဂျိုစကီတော့လမ်းသွားပါတယ်ရှီခဲချီကပြန်ပြီးဆွဲခဲ့ရမှာကြောက်လို့တခြားမျိုးတွေကိုလုံးဝမသွားမနဲ့မော်ရီယိုတမျိုးတွေကနေပဲအဲ့လိုအများကြီးရတာပါအခုကဆိုအဲ့ဒါဘာဖြစ်နေတာဟာဒီမှာအကျွေးစီး3စီပါလားဘယ်ကနေရောက်လာပါလဲရှီခဲချီဒါမင်းရည်လား ABK အခုဆိုရင်သူတို့တော့တကယ်ချင်းနေဖြစ်သွားရမလို့လိုချင်ဒီဟာတဝက်ပေးမယ်လို့ရှီခဲချီကပြောနေပါတကယ်ပေးပါလားရှီခဲချီကန်ကောင်းတာပဲကွာနေပါဦးရှီခဲချီမင်းပတ်စံကိုသူများကိုအဲ့လိုလွယ်နဲ့ပေးလို့မရဘူးကွာအဲ့ဒါဆိုရင်ခက်ပေးမယ်ဗျာအကုန်ယူလိုက်ဒီကောင်တော့ပြောလေစိုးလေပါလားရှီခဲချီငါဂျိုစကီနဲ့ခဏလောက်စကားပြောလိုက်အောင်မေဂျိုစကီပေးရလူကပေးတယ်အောင်မင်းသူတော်ကောင်းကြီးလုံးမရဘူးကွာငါမာနာခွင့်မပြုမာနာဘာရေးကြီးလဲငါဆိုရင်ဘသူပါပေးရောဂါမဟုတ်ရင်အကုန်ယူပါငိုပါနဲ့ကွာအခုကဆိုကမင်းပြောချင်တာကငါနားလဲပါတယ်တကယ်တော့ငါလည်းမွဲနေတာအဲ့တော့ငါတို့3ယောက်လုံးပျော်ရမယ်စီးပွားရေးတစ်ခုလုပ်ကြရအောင်3ယောက်လုံးပျော်ရမယ်စီးပွားရေးဟုတ်လားဟုတ်တယ်ငါတောင်းဝင်ထားလိုက်ဒီမဲ့ရှီခဲချီမင်းကခင်မင်မှုကိုပတ်စံနဲ့ဝဲတယ်လို့ဖြစ်နေရကွာမရှိပဲပါဘူးဗျာနားလဲပါရဲ့ကွာငါတို့က stand ဥစားဘော်ဒါရေပဲဟာအဲ့တော့ငါတို့3ယောက်ပေါင်းပြီးတော့စီးပွားရေးတစ်ခုလုပ်ရအောင်ရှီခဲချီကတမျိုးလုံးကအကျွေးစေးတွေကောက်ထားပြီးတော့အကျွေးစေးတွေထမ်းမရနိုင်တော့အောင်လို့စီးပွားရေးတစ်ခုလုပ်ကြဖို့ဂျိုစကီကပြောနေပါတယ်ရလာရဲ့ပတ်စံကိုငါနဲ့အခုကဆိုညံပူစော်ကတဝက်ပြီးကျန်တဲ့တဝက်ကိုမင်းယူဘလို့လဲရှီခဲချီခါမဲဥဆိုရဲ့စူပါမားကတ်တွေမှာရန်တရားနဲ့အထက်သုံးရင်လေးပုံစတစ်ကာလေးပြန်ပေးပြီးတော့အဲ့စတစ်ကာတွေကိုငွေသားနဲ့ပြန်လဲလို့ရပါတယ်အဲ့ဒါအပြင်လူတွေကကူပွန်တွေစတစ်ကာတွေကိုလွတ်ပြစ်လက်ရှိရမလို့တစ်ခုနှစ်ခုဆိုရင်မသိတာရင်ပဲတမျိုးလုံးပေါင်းလိုက်ရင်ပတ်စံတွေအများကြီးရနိုင်တာမလို့ဂျိုစကီရဲ့ကြံဟာတမျိုးလုံးမှာရှိရဲ့ကူပွန်တွေစတစ်ကာတွေကိုလိုက်ကောက်ဖို့ပါရှီခဲချီကလည်းဂျိုစကီကြံပေးရတဲ့ harvest ကိုတမျိုးလုံးကိုလွတ်လိုက်ပြီးတော့တွေးရမြကူပွန်တွေစတစ်ကာတွေကိုကောက်လာပါလက်ခွန်းအများကြီးပဲဟာကူပွန်တွေစတစ်ကာတွေအများကြီးပဲမိုက်တယ်ကွာရှီခဲချီ harvest ကတော်တော်မိုက်တာပဲချီကျူးခဲ့ရပြီအဲ့လိုနဲ့ကူပွန်တွေစတစ်ကာတွေကပုံလိုက်ကြီးဖြစ်လာပြီးတော့ခါမဲယူစတစ်ကာတွေကအများကြီးပါတာမလို့ဂျိုစကီတို့ကပျော်နေကြပါပြီမင်းပြောတော့မာနာထိခိုက်တယ်ဆိုဂျိုစကီဒီကိစ္စမှာကျတော့အကုန်လုံးပျော်တာဆိုတော့ထားလိုက်ပါဂျိုစကီတို့ကပတ်စံနေအများကြီးရတော့မှာမလို့ဦးနေကြပါတယ်အဲ့လိုနဲ့ဂျိုစကီကပတ်စံသွားလိုက်နေတဲ့အချိန်မှာအိုကူဝါစုတို့ကအပြင်မှာစောင့်နေကြပါတယ်အဲ့ချိန်မှာခိုရှီရောက်လာပြီးတော့အိုကူဝါစုကိုတွေ့သွားပြီးဘေးနာတယောက်ကဘယ်သူလဲလို့စဉ်းစားနေပါတယ်အခုရအဲ့ချိန်မှာနောက်ကနေလိုက်ချောင်းနေတဲ့ယူကာကိုတွေးလိုက်ရမလို့ခိုရှီကလည်းပြေးရပါပြီယူကာကိုကလည်းစိတ်မကောင်းမိသွားပါတယ်ဂျိုစကီကစိုင်နေကနေမျက်နှာမဲကြီးနဲ့ထွက်လာမလို့ပတ်စံမရခဲ့ဘူးလားလို့အခုဝါစုကမေးနေပါတယ်ကူပွန်တွေကပတ်စံလဲလို့မရအောင်ပစ္စည်းပဲယူလို့ရပါတယ်မဟုတ်ဘူးလေခါမဲယူစတစ်ကာတွေကိုမေးရအဲ့ဒါမထင်မှတ်ထားတဲ့အရာဖြစ်သွားတယ်မထင်မှတ်ထားတဲ့အရာမထင်မှတ်ထားမဲနဲ့ပတ်စံ6,000တော့ရခဲ့တော့ပြောတာကွာပတ်စံအစ်စ်တွေဂျိုစကီတို့တော့ဟာပတ်စံနေများရခဲ့ရမလို့ပိုးဆိုးပတ်စံပျော်နေကြပါပြီရှီခဲစီ harvest ကတကယ်မိုက်တာပဲကွာရှီခဲစီကဒီလောက်ထိတခါမှအခြေကျူးမခံရဘူးမလို့တကယ်ပြောနေတာလားလို့မေးလိုက်တဲ့အချိန်မှာအိုဝါစုက
ကိုယုံကြည်မှုရှိဖို့ရှိခဲ့ရှိကိုပြောလိုက်ပါတယ်။ကောင်မလေးငါမှမဆက်နေရရှိရင်ငါလည်းလိုက်ခဲ့။ဒီပါဦး။အဲ့လိုနဲ့ဂျိုစကေတို့ကဆက်လျှောက်လာပြီးတော့ဂျိုစကေနဲ့အိုကူဝါစုတို့က1000ဆိုပြီးတော့ဂျန်တဲ့မဆက်နေကိုရှိခဲ့ရှိကအိတ်ထဲကိုထိုးထည့်လိုက်ပါတယ်။ရှိခဲ့ရှိဒါကဘာလဲကွာ။ဂျိုစကေမေးလိုက်ချိန်မှာရှိခဲ့ရှိကလဲလာပြီးတော့အဲ့ဒီ1000နဲ့ကသူတို့တော့ရဲ့ခင်မင်းရင်းနှီးမှုထိမ့်မဲ့လို့ပြောနေပါတယ်။ဒီပါဦးကရှိခဲ့ရှိငါတို့တယောက်တွဲလို့ပြောတာလေ6000ရဲ့တော့က3000ဖြစ်ရမှာလေ။ဟုတ်လို့လားကျွန်တော် harvest ကပဲလှုပ်တယ်လှုပ်သွားလေဂျိုစကေတို့ကဘာမှမလှုပ်တာ။ခွေးမှသာဂျိုစကေသားမရှိရင်မင်းကအကျွေစေးတွေပဲလိုက်ကောက်နေရမှာကွာမြေပဲအုံလုံးနဲ့ကောင်းရမြ။အခုရဆိုစိတ်ထိန်မအောင်ဟာလာစကားခဏပြောရအောင်။ဒီကောင်ကလေးစိတ်ကွာငါတို့ကသူ့ကိုအသုံးချပြီးပတ်စံရှာသွားတာကိုထင်တာလောစေ1000တောင်ရှာတာပဲအဲ့နဲ့လျှော်လိုက်ပါမင်းစီပြင်လေပြီးရောလေဒီကောင်ငါတို့လူလေကြွားငါ့ကိုစိတ်လို့စီကိစ္စမရှိဘူးလေအခုကဆိုဒါဝနမူနာယူပြီးတော့လူကြီးတွေဘယ်လိုအလုပ်လုပ်လဲဆိုတော့ဒီကောင်ပြမှာတိပြီအဲ့ဒါမှပတ်စံပိုရှာလို့ရမှာပေါ့ဂျိုစကေအမေကတကယ်ကောင်ပဲမင်းကအဲ့ဒါကြီးသဘောကျရှိခဲ့ရှိငါတို့ပြောချင်တာဒီပတ်စံအတွက်ကျေးဇူးတင်ပါတယ်လို့အခုကဆိုအေးတော့မလားကျွန်တော်ယူဝေးမယ်အေးဒိန်ချင်းလေးတပူလောက်လှုပ်ဆန်းမအောင်နှိပ်ထားပြီးပတ်စံရှင်းလိုက်တော့ဂျိုစကေကကျန်တဲ့ຢာတွေကိုလွတ်ပြနေရမလို့အခုကဆိုတားလိုက်ပါတယ်ဂျိုစကေလွတ်ပြနေရတွေကအခုကဆို harvest ကိုကောက်ခိုင်းခဲ့တဲ့ထီလက်မှတ်တွေပါမင်းကလည်းပေါက်တဲ့ထီလက်မှတ်ကြီးကိုဘသူကလွတ်ပြမှာနေရဟဲကောင်ရှိခဲ့ရှိဒီတကပေါက်ရင်ငါတို့တဝက်ပေးရမှာနော်ရှိခဲ့ရှိကသဘောတူလိုက်ပြီးတော့အခုကဆိုတာထီလက်မှတ်တွေကိုစားတိုက်ပါပြီငါတို့ကចောင်းသားတွေဆိုတော့ထီပေါက်ရင်တော့ထိုးလို့ရပါမလားဂျိုစကေရပါတယ်ကွာ ID ကတ်ရှိရင်ရပြီပေါက်မဲ့နံပါတ်က SG 127314 SG 127314ဟမ်ဂျိုစကေငါတို့ပေါက်ခဲ့ရင်ရဲကိုသွား S ရလို့လားလမ်းပေါ်ကကောက်လာပဲဟာမလို့ပါဘူးပေါက်အောင်ရင်လှုပ်ဆန်းပါအောင်အခုကဆိုတာနောက်မှစိတ်ပူစမ်းပါ SG 127314 SG 127314 SG 127314အခုကဆိုတာပေါက်ရင်ရမယ်စူကြီးကိုကြီးလိုက်တဲ့အချိန်မှာရန်ကားတန်းတော်ဖြစ်နေရမလို့ဝမ်းသာလုံးနေစိုးကုန်ပါပြီအခုကဆိုမင်းကောင်မနှောင်းနဲ့တော့တကယ်ပေါက်တာလားကြီးကအမှန်ကန်ရန်ကားတန်းပေါက်နေရမလို့ဂျိုစကေနဲ့အခုကဆိုတို့ကပိုးဆိုးပတ်ဆက်ပြောနေကြပါပြီဂျိုစကေကစိတ်ပူသွားပြီးတော့ထီလက်မှတ်နဲ့ပေါက်စင်နံပါတ်ကိုနောက်တစ်ချိန်ပြန်လိုက်ကြည့်တဲ့အခါမှာလည်းအမှန်ကန်ဖြစ်နေပါတယ်ရန်ကားတန်းငါ့အတွက်ပဲအခုအဆုရဒါဘောကွာဂျိုစကေကအကောင်းစားဝတ်စားတွေဝယ်ပြီးတော့ထိုနီယိုရဲ့ဆိုင်မှာတဘောတပြဲသွားစားမယ်လို့ပြောနေပြီးအခုအဆုကတော့ဘန်ထဲမှာဆူထားမှာပါဂျိုစကေနဲ့အခုအဆုကပြောနေပေမဲ့မပြောနိုင်တာကတော့ရှိခဲရှိပဲဖြစ်ပါတယ်ထီလက်မှတ်ကိုကောက်လာတာ harvest ဖြစ်တာမလို့ဂျိုစကေတို့ကိုခွဲပေးစရာမလိုဘူးလို့ရှိခဲရှိတာတွေးနေပါတယ်အဲ့လိုနဲ့ episode ရဲ့ထီကဒီမှာပဲပြီးသွားပါတယ်ကျေးဇူးအားပဲတဲ့ကျေးဇူးပါ bro တွေနောက်တဲ့ episode မှာတော့ထီသွားထုတ်မဲ့ဂျိုစကေတို့တော့နဲ့အမှုသမားနှစ်ယောက်နဲ့ရင်ဆိုင်ရမဲ့ရှိခဲရှိတို့တွေ့ရမှာပါ